စစ်တပ်အာဏာသိမ်းပြီးကြတဲ့ကစစ်ကောင်စီကိုစန့်ကျင်သူမှန်သမျှဖမ်းဆီးအရေးယူလာတာဟာဒီကနေ့အချိန်မှာ1000ကျော်ရှိလာပါပြီ။လမ်းပေါ်ကဆန္ဒပြလူငယ်တွေစစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေမှာပါဝင်သူတွေကိုစစ်ကောင်စီကအကြမ်းဖက်ပစ်ခတ်ဖမ်းဆီးခဲ့တာဖြစ်ပါတယ်။အခုတော့စစ်ကောင်စီကလူမှုကွန်ရက်မီဒီယာတစ်ခုဖြစ်တဲ့ Facebook ပေါ်ကရေးသားမှုတွေကိုပြစ်မှတ်ထားဖမ်းဆီးအရေးယူမှုတွေဒရဇက်လှုပ်လာပါတယ်။မြန်မာနိုင်ငံမှာလူသုံးအများဆုံးလူမှုကွန်ရက်မီဒီယာဖြစ်တဲ့ Facebook ပေါ်မှာစစ်ကောင်စီကိုစန့်ကျင်တဲ့ post တင်တာတွေမှတ်ချက်ပေးတာတွေနဲ့မျှဝေတာတွေလုပ်ရင်ပြစ်ဒဏ်ကြီးလေးတဲ့ပုံမှန်တွေနဲ့စစ်ကောင်စီကဖမ်းဆီးအရေးယူပြနေတာပါ။ရန်ကုန်မြို့မှာတွာလာနေတဲ့ပြည်သူတွေကိုစစ်ကောင်စီကရှောင်းတခင်တားဆီးစစ်ဆေးပြီးအိတ်တွေဖုံးတွေကိုစစ်ပါတယ်။အထူးသဖြင့်လူငယ်တွေဟာနေ့စဉ်တွာလာလှုပ်ရှားမှုတွေမှာပါမေးမြန်းစစ်ဆေးခံနေရတယ်လို့မိုဘိုင်းဖုန်းအသုံးပြုမှုတွေမှာလည်းစစ်ကောင်စီရဲ့ကန့်သက်ထိန်ချုပ်မှုကြိုးစားလာတာကိုရင်ဆိုင်နေကြရတာဖြစ်ပါတယ်။ရန်ကုန်မြို့မှာနေထိုင်တဲ့ကိုတူရကစမ်းကြောင်းမြို့နယ်မြင်းဒီကုန်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ဖုန်းစစ်တာကိုခံရဘူးသူဖြစ်ပါတယ်။သူ့ဖုန်းကိုယူပြီးဘာတွေအဓိကစစ်တယ်လဲဆိုတာကိုသူကအခုလိုပြောပြထားပါတယ်။ဒီမောင်းတုံးဆင်းဆင်းတူဖြစ်တယ်။ဒီခါသာတို့တောင်းချင်တာ။ရောက်စစ်ပါလို့ဆိုဒီပုံနဲ့လုပ်ချင်ပါချင်။ဘယ်ကနေကြည့်ရအောင်ဒီခုံးထားတာ။ငါးလီမှာတင်းချီ။ဘာလို့ပြောဒီလိုချက်ပြီးရအချိန်မှာကျန်နေရမှာလဲ။ကျွန်တော်ပြန်ပြီးဖြစ်တဲ့ခါဒီပြန်နေရတဲ့ဖြစ်ထားလို့ကျွန်တော်ပြန်ပြီး Kevin's speech at Byron City the card view ရထားနေတာဒီ KK ကိုရထားနေတာလို့ကျွန်တော်မြင်အခုဆိုရင်လမ်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့တားဆစ်မခံရအောင်သတင်းနာဆွင့်ရတယ်လို့အပြင်မသွားခင်မှာလဲဖုန်းထဲကအချက်လက်နဲ့ Facebook လို application တွေကိုကြိုတင်ဖြတ်သွားကြရတယ်လို့မြို့နေလူငယ်တွေကပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလမ်းမှာတားဆီးစစ်ဆေးမှုကိုလမ်းစုံတွေနဲ့မြို့ပြပျောက်ကြားဆန္ဒပြပွဲတွေလုပ်သွားတဲ့နေရာတစ်ခွိုက်တွေမှာအများဆုံးလုပ်လို့ရှိတယ်လို့တက္ကသကျောင်းသားဟောင်းများအင်အားစုမှကိုထေးလိုင်ကပြောပါတယ်ကျွန်တော်ရဲ့အမြင်ပေါ့နော်ဒီအောက်ခြေရစစ်သားတွေကလည်းဟိုအကုန်လုံးစိတ်ပါဝင်သားလိုက်တော့မစစ်နိုင်တဲ့အနေအထားရှိတယ်သူတို့ရဲ့အင်အားအရတော့လကောက်ပေါ့နော်ဆိုတော့ဟိုတချို့ကျတော့လည်းဥပမာသူတို့အဓိကထားစစ်တဲ့နေရာတွေကကျွန်တော်သိရတော့လို့ဆိုရင်ဟိုမူဗ်မန့်လှုပ်ရှားမှုပြီးသွားတဲ့နေရာတွေပေါ့နော်ဥပမာဆိုရင် flash right တွေပြီးသွားတဲ့ဒီမှာဒီနေရာမှာပြီးသွားဆိုတော့အဲ့နေရာကိုချက်ချင်းရောက်လာပြီးအဲ့နေရာမှာရှိတဲ့လူငယ်တွေကိုအဓိကထားစစ်ဆိုတော့ပုံမှန်အနေအထားဆိုရင်တော့သူတို့ကဟိုအဲပြီးလွယ်စစ်တဲ့ဟာမျိုးရရှိတယ်။ဒါပေမဲ့တကယ်တမ်းအစ်စ်ခံရတဲ့ပြည်သူတွေလည်းကြားပါတယ်။အဲ့လိုမျိုးစစ်ခံရတဲ့ဖန်ကွာတဲ့ဖန်ခံလာရတဲ့လူတွေရရှိတယ်။ရန်ကုန်ကရုံးဝန်ထမ်းတအူဖြစ်တဲ့ကုအောင်ဘကသူတို့ရုံးကားကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေတားဆစ်တာကိုခံရဘူးသူဖြစ်ပါတယ်။တော်လိုင်းရင်းနဲ့ပတ်သက်တဲ့ post တွေကိုတော့တင်နေစေဖြစ်ပေမဲ့အပြင်သွားရင်တော့ဖုန်းထဲက application တွေကိုဖြတ်သွားတယ်လို့သူကဆိုပါတယ်။ပြင်သွားရင်တော့ဖုန်းကို Facebook Messenger, VPN, FB အကုန်ကျွန်တော်ဖြတ်သွားတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ Facebook နောက်ပြီး Messenger app ရှိပြီးတော့ဖုန်းထဲမှာ VPN app မရှိဘူးဆိုရင်အိပ်ပဲမှာမရှိရပါဘူး။အားကြောင့်ကျွန်တော်အကုန်လုံးတော့ဖြတ်သွားတယ်။ကျွန်တော်ကတော့နိုင်ငံရေး post တွေနဲ့ပတ်သက်ပြီးကျွန်တော် Facebook မှာတင်တာကတော့အာဏာသိမ်းရေးကအခုချိန်ထိရင်းတိုင်းတင်နေရုံပဲပေါ့နော်။မိသားစုဝင်တွေကတော့ကျွန်တော်လမ်းပြီးတော့ဖုန်းဆက်ပြီးသတိပေးရမျိုးကြီးရှိရယ်ဆင်ကျင်ဖို့အဲဒါပေမဲ့ကျွန်တော်တို့ကတော့ပုံမှန်ပြည်သူပြောက်ပဲနေတာ။အဲဒီတော့ဒီလိုတင်နေတဲ့လူတွေအကုန်လုံးကိုတော့ဖတ်မယ်ဆိုရင်တော့ညီမတို့ဒီလိုကျွန်တော်တို့ထောင်ထဲထိတာမှရလိမ့်မယ်။အာဏာသိမ်းတစ်နှစ်ပြည့်အနေနဲ့လူမှုလှုပ်ရှားမှုလုပ်ခဲ့တဲ့ဖေဖော်ဝါရီ1ရက်နေ့ကအတန်တိတ်တပိတ်အပြီးမှာရက်သက်တပတ်နှစ်ခုအတွင်းပြည်သူယာနဲ့ချီကိုစစ်ကောင်စီကဖမ်းဆီးရေးယူခဲ့ပါတယ်။အတန်တိတ်တပိတ်နဲ့ပတ်သက်ပြီးလှုံ့ဆော်တိုက်တွန်းမှုတွေကို Facebook ကရေးသားခဲ့ကြတယ်ဆိုပြီးဖမ်းဆီးခဲ့တာဖြစ်ပါတယ်။ဒီလိုဖမ်းဆီးခံရသူတွေကတချို့ရဲ့နေအိမ်နဲ့ပိုင်ဆိုင်မှုတွေကိုပါစစ်ကောင်စီကအပိုင်သိမ်းတဲ့အထိဖိနှိပ်လာတာပါ။ဒီလိုအခြေအနေတွေကြောင့်လူကြီးပိုင်းတချို့ကစိုးရိမ်မှုတွေရှိနေပေမဲ့လူငယ်တွေကတော့စစ်ကောင်စီရဲ့ကန့်သတ်မှုတွေကြားကပဲစစ်ကောင်စီကိုစန့်ကျင်တဲ့ရေးသားပြောဆိုမှုတွေကိုမရရအောင်ဆက်လုပ်နေမှာဖြစ်တယ်လို့တက္ကသကျောင်းသားဟောင်းများအင်အားစုမှကိုထေးလိုင်ကဆက်ပြောပါတယ်လုံနိုင်မယ်လို့ထင်ပါတယ်ဘာလို့လဲဆိုတော့အခုလည်းလုံနေတာပဲအခုလည်းတကယ်ကို Facebook မှာသူတို့ဘလောက်ပဲ like ပိတ်ပင်သူတို့ဘလောက်ပဲအဲ့လိုမျိုး Facebook မှာရေးသားဖန်ဆီးနေပါစေဖန်ဆီးခံရတဲ့သူရှိနေပါစေပေါ့နော်တကယ်ကိုကျွန်တော်တို့ဒီလူငယ်တွေကသူတို့မကျေနပ်ချောင်းမကျေနပ်ချောင်းတလက်ရှိအထူးဖြစ်တလက်ရှိအာဏာရှင်ကိုဝေဖန်တဲ့စာတွေအခြားသောသူတို့ရဲ့ခံစားချက်တွေကိုဒီ Facebook မှာသူတို့ရေးသားနေကြတာပါပဲအဲ့တော့ပြောချင်တာလူငယ်တွေကလည်းသူတို့ဘလောက်ပဲဒီဟာ like ပြီးပိတ်နေပါစေ like ပြီးဖမ်းဆီးနေပါစေဟိုမကြောက်ဘူးသူတို့ရတဲ့နည်းနဲ့တော့ကြားတယ်လို့သူတို့ရဲ့အစံသဘောတွေကိုသူတို့ထုတ်ပေါ်နေကြတာပါအဲ့တော့နောက်လဲသူဟိုသူတို့ဘယ်လိုပဲပြောတော့ Facebook ကို like ပိတ်ပင်လဲတခြားသော channel တွေတခြားသောနည်းပညာတွေကိုတုံးပြီးတော့ဆက်ပြီးတော့စ조사ပြီးကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဆန္ဒတွေကိုကျွန်တော်ထုတ်ပေါ်နေပါပါအခုခါစစ်ကောင်စီရဲ့အုပ်ချုပ်မှုအောက်ကဌာနဆိုင်ရာဝန်ထမ်းတွေဟာလဲFacebook အသုံးပြုမှုနဲ့ပတ်သက်ပြီးစောင့်ကြည့်ခံနေရပါတယ်။လူမှုကွန်ရက်မှာပြန့်နှံ့လာတဲ့ဗဟိုဝန်ထမ်းတက္ကသိုလ်ပါမောက္ခချုပ်ရဲ့စာတစောင်းမှာ
စစ်တပ်မကောင်းကြောင်းမကြီးဘူးဝန်ထမ်းတွေရဲ့ Facebook ပေါ်ကနိုင်ငံရေးနဲ့ပတ်သက်တဲ့ရေးသားပြောဆိုမှုတွေကိုစောင့်ကြည့်အရေးယူဖို့ဖော်ပြထားတာကိုတွေ့ရပါတယ်။ဒါအပြင်စစ်ကောင်စီဟာ Virtual Private Network VPN နည်းပညာသုံးရင်ထောင်သုံးနှစ်ထိချမှတ်နိုင်မဲ့မျိုးသားစိုက်ဘာလုံခြုံရေးဥပဒေလိုခေါ်တဲ့ဥပဒေတရက်ကိုလည်းပြဋ္ဌာန်းမှုကြိုးစားနေပါတယ်။အာဏာရှင်ဦးတန်းရွှေလက်ထက်က Electronic ဥပဒေပုံမှန်နဲ့ထောင်ဒဏ်အနှစ်20ချမှတ်ခံရဘူးသူဘလော့ဂါတဦးဖြစ်တဲ့ရန်ကုန်တိုင်းလွှတ်တော်မဟာဥနေဘုံလက်ကတော့စစ်ကောင်စီရဲ့မျိုးသားစိုက်ဘာလုံခြုံရေးဥပဒေဟာတနိုင်ငံလုံးကိုထောင်နိုင်ငံခတ်လိုက်တာဖြစ်တယ်လို့ပြောပါတယ်ခင်ဗျာ။စိုက်ဘာလုံခြုံရေးဥပဒေဆိုရဟာကွာ။အားကြီးတာသူတို့အတည်ပြုလိုက်ပြီဆိုရင်တော့အဲ့ဒီကောင်ကအဲ့ဥပဒေကဒါပြည်သူလူထုကိုဓားလို့မိုးပြီးတော့အများရန်ချင်းချောင်းဖုန်းလေးကိုယူကြည့်တယ်ယူကြည့်လိုက်တယ်ပြီးတော့အဲ့ထဲမှာ VPN ဆိုတဲ့စကလုံးလေးတွေ့ုံနဲ့နေတော့ပြဿနာရှာတယ်ဆိုတာကြီးကတော့အဲ့တော့တော့တရားလွန်လာပါတော့ဒီအချိန်တွေကအရင်တော့ကလည်းကျွန်တော်တို့ကြုံခဲ့ဘူးပါတယ်ဒါပေမဲ့အခုဟာကတော့အဲ့အရင်အချိန်တွေကကြုံခဲ့ဘူးတာတွေထပ်ဆိုပို့ပြီးတော့ဆိုးတဲ့အချိန်တွေကြီးကိုဒီစစ်ကောင်းဆောင်တွေကဖန်တီးနေတာပေါ့ကွာသူတို့အာဏာတည်နေတဲ့အခုတွေတော့ပဲကြည့်ပြီးတော့